ာတယ်哦ပညာတော်ခင်အော်တိုဘာလာကိုကိမာလေဒါခမ်ရန်စာချုံချေဘလုံးပြန်ပွဲကိုနိစန်စီပဝချေအင်းင်းကန်လို့တော်ပိုအက်ဖ်စီအမြင်တဲ့စော်ပေဘုံလန်ဖေးအားစနိစန်စီပဝအချေနော